Ke nene chano shuidaga ngwidaga miswi alum chano birin parida di sapa parida di kadum parida di alum kusi ni pia chama di de chama ang chanda di de chanda ang swan sang mo nai ja ba si kanyan wuriya tong jelong akong ang le chupa na mo nai ja ba si kya shuidaga ngwidaga a si sin chano nya sin chusa pi do tan set pe li shi ba de di si sin le gaတောင်းတနေရကမိတ်ဆွေများအတွက်အသုံးတည့်ကြအကျိုးထူးကြတယ်ဆိုတာပြန်လဲကြားသိရတဲ့အတွက်လဲဝမ်းသာမိပါတယ်ဗျာဒီနေ့ကျွန်တော်စကားလက်ဆောင်နဲ့မှာတော့ကဲဂမ်ဘီယာလက်ဆောင်အဲ့ကိုလှည့်လိုက်ပါအောင်မယ်ဂမ်ဘီယာလက်ဆောင်ဆိုတော့လေအထူးဆန်းမဟုတ်ပါဘူးနှစ်တိုင်းဒီရာသီရောက်ရင်မြန်မာနိုင်ငံမှာအခုလိုမိုးရာသီရောက်ရင်ကျွန်တော်ပြောနေကြမနှမဲအကြနဲ့မှာသတိပေးပြီးတော့တင်ပေးနေကြအကြောင်းအရာလေးပါပဲအားလုံးလိုလဲသိဘူးနေကြပြီဝိဇ္ဇာနဝင်းစေးဆိုတာအခုလိုတုတ်ကွေးတွေဘာတွေကူးဆက်ယောဂါတွေဘာတွေနော်အဖြစ်များတဲ့ကာလမျိုးကြာရင်အပါမင်းနေခချမ်းမာလည်းပဲပြုလုပ်ပြီးတော့ပြိတ္တတွေကိုတိုက်တယ်ချမ်းမာနေတဲ့တန်တီတွေတိုက်တယ်နော်ဒီပြည်ဒီပန်းတွေကိုသတိပေးတယ်တခြားမဟုတ်ပါဘူးဟိုးရှေးတုန်းကကျွန်တော်တို့မြန်မာရှေးလူကြီးတွေကအခုလိုအဲ့လိုဘေးမှာဟာကူးဆက်ယောဂါဘာညာအတန်ကြားပြီးဆိုတာနဲ့ကွန်းရွက်နဲ့ထညက်ကိုပြုတ်ပြီးတော့ပူပူနွေးနွေးတောက်လေးရှိတယ်အဲ့ဒါနဝင်းစေးတဲ့နော်ကျွန်တော်မကြပြောတယ်အခုကိုဗစ်ခြေပိုင်းကာလာလေးမှာလဲအဲ့ဒါလေးပြောပြတော့တော်တော်များများလဲတောက်ဖူးကြပါလိမ့်မယ်ဒါပေမဲ့ဒီရာသီမှာအဲ့ဒါလေးတတိယအောင်ကျွန်တော်ထပ်ပြီးပြောပါတယ်ကွန်းရွက်နဲ့ထညက်နဲ့တင့်တော်ယုံပြုတ်ပြီးတောက်အတိအကျတောက်ချင်တယ်ဆိုရင်တော့ကွန်းရွက်ကို6ရွက်ထညက်ကလည်းခတ်သေးသေး6လုံးပေါ့အဲ့ဒါလေးကိုပြုတ်ပြီးပူပူနွေးနွေးတောက်အထူးသဖြင့်အိမ်မှာခလေးငယ်တက်ကြီးရွယ်လူကြီးများရှိရင်အဲ့ဒါလေးသတိလေးဖြစ်တောက်ကြပါဟိုဒီပြင်မကောင်းတဲ့အဖက်ပါညာလည်းသိမရှိပါဘူးသူကနော်ဟိုတိုင်းစေးအရာကြီးရင်လည်းဆေးဘက်ဝင်ပြီးသားနော်အဲ့ဒါလေးကိုများပူပူနွေးနွေးပြုတ်တော့လိုက်လေလူကနည်းနည်းချမ်းစိမ့်နေဖြစ်နေတာလို့မသားဘလို့ဖြစ်နေနေတော့မှပဲဟာနှွေးထွေးသွားတာရှိန်ဖိန်ဆိုပြီးတော့နော်အဲ့ဒါလေးသတိထပ်ပေးပါတယ်ဗျာကွန်းရွက်နဲ့ထညက်နဲ့နော်အဲ့ဒါဝိဇ္ဇာနဝင်းစေးတဲ့တချို့ကမလေးစကားကပ်ပြီးပြောတာဟာမင်းစေးအဲ့လောက်ဆွမ်းထက်နေလို့ရှိရင်မင်းဟူဟောင်းသွားပြီခုလေဟာမင်းကာကွယ်စိတ်ထုတ်လိုက်ပါလားဩဆိုလိုတဲ့အတိတ်ပဲသူ့အကြောင်းနဲ့သူတော့ရှိတာပေါ့ဗျာနော်ဟိုဒါနဝင်းစေးလို့ခေါ်ပေမဲ့ကုသတဲ့စေးကာကွယ်တဲ့စေးဖြစ်သဘောမျိုးပြောတာမဟုတ်ပါဘူးဒါအခုအဟန့်တားပေါ့ကိုယ့်စီကိုမကောင်းတဲ့ကံဆိုးမှုမောင်ရောက်မလာအောင်ဟန့်နဲ့တားတဲ့သဘောပေါ့ဗျာကုသယောဂဖြစ်တဲ့ဒေသမှာခြံစည်းရုပ်ခတ်ထားလိုက်တာအဲ့ခြံစည်းရုပ်ကဆေးကုနိုင်သလားဘောယောဂဘို့နိုင်သလားဆိုတော့ခြံစည်းရုပ်ရတော့ယောဂဘို့ဘယ်ကုနိုင်မလဲဗျသို့တော့အဟန့်တားတော့ဖြစ်သွားတာပေါ့နော်ယောဂဘို့ကိုယ့်စီကိုပြုံးနေဝင်လာလို့မရအောင်အဟန့်တားလေးဖြစ်သွားတယ်အပိုင်းခြားလေးတော့ဖြစ်သွားတာပေါ့နော်အဲ့တော့ဟာဇေယောနီမင်းပြောတဲ့ဆေးကဆွမ်းထက်နေမင်းဆေးကုလိုက်မင်းယောဂဖြစ်နေမှာမင်းအဲ့ဒါယောဂပို့ကုခမင်းအိုက်ဆေးတောက်လိုက်ဆိုတာမျိုးတချို့ကကြလို့မလို့နော်အဲ့တော့ဒါကတော့ကိုယ်ထိုက်နဲ့ကိုယ်ကံပေါ့ဗျာဟလာဟိုဘာပဲဖြစ်ဖြစ်တစုံတရာအကြောင်းပေါ်လာတဲ့ခါမှာကျွန်တော်တို့လုပ်လို့ရတဲ့ကိစ္စအားလုံးလုပ်ကြတာပဲပေါ့ဟလာရေနစ်တဲ့လူဟာကောက်ရုံးမြင်အောင်မှပဲအာကိုအာရာအဖြစ်နဲ့ဆွဲတာပဲဘာမှမလုပ်ဖက်နေတာတဲ့စားရင်တော့လွတ်မြောက်အလို့မြောက်ကြောင်းလမ်းစားတော့ပေါ်လာနိုင်တာပေါ့ဟဲ့လားရေမကူတတ်တဲ့လူရေနစ်လဲရက်ကန်တော့ရက်မှာပဲရေနစ်ပြီးငါတို့ရေမကူတတ်တာဆိုပြီးပလုံးဆိုအမြုပ်ခဏလူတော့လောကကြီးမှာမရှိပါဘူးလို့ရသလောက်တော့လောက်ကြမှာပဲပေါ့နီးမျိုးစုံနဲ့နော်အဲ့ဒီမှာအစဉ်ပြေတဲ့နီးလည်းရှိမယ်မပြေတဲ့နီးလည်းရှိမယ်တင့်တော်တဲ့နီးလည်းရှိမယ်မတင့်တော်တဲ့နီးလည်းရှိမယ်တို့တော့ဘာမှမလုပ်ဖဲနေတာတဲ့စားရင်တော့ဒီစုံတရာထွက်ပေါက်တော့ရနိုင်သေးတာပေါ့အဲ့တော့ကဲကျွန်တော်တို့မြန်မာနိုင်ငံလို့အများစုဟာလာအဖို့တန်တဲ့ဆေးဝါးတွေဘာတွေရှိတယ်ဆိုရင်တော့မှပဲအများစုအတွက်ကလက်လက်မမိတာတွေမတတ်နိုင်တာတွေအများကြီးရှိတယ်လေဗျာအဲ့တော့ဘာပဲဖြစ်ဖြစ်အဲ့ဒီရှေးလူကြီးများအစဉ်အဆက်သုံးဆွဲလေးရှိတဲ့အဲ့ဒီဝိဇ္ဇာနဲ့ဝင်းဆေးတော်ကြီးဆိုတာကွန်းရွက်လေးနဲ့ထညက်လေးနဲ့ပူပူနွေးနွေးပြုတ်ပြီးတောက်တာလေးကျွန်တော်ထပ်ပြီးသတိပေးပါတယ်ကဲအဲ့ဒါလေးလဲနော်3-5ရက်တစ်ခါတစ်ပတ်တစ်ခါစသည်ဖြင့်ပေါ့ဗျာအဲ့ဒါလေးတောက်ပြီးတော့လဲကဲတစ်ဖက်ကကို့အတွက်ကံပွင့်အောင်ကံဆိုးမှုမောင်းနေကိုစီရောက်မလားအောင်အဟန်တားလေးပြုနိုင်ကြပါစေခင်ဗျာကံကိုယုံပြီးစူးပုံမနေနဲ့ဆိုတဲ့အတိုင်းပဲဝိဇ္ဇာနဲ့ဝင်းစေးတောက်ထားပြီးဆိုပြီးတော့နော်ဗိုင်းရပ်စ်ကူးစီမဲ့ယောဂပူးစီမဲ့နေရာကိုသွားပြီးကူးအောင်ထိုင်နေတော့ကိုထိုင်နေကိုကမတတ်နိုင်ဘူးအဲ့ဒါတော့ဘာမှကယ်လို့မရဘူးနော်ကဲအဲ့ဒါလေးလည်းသတိရနိုင်ကြပါစေအခုကတော့တနင်္ဂနွေသားသမီးမိတ်ဆွေများအတွက်ရွှေစကားငွေစကားဇူလိုင်လ24ရက်နေ့အတွက်ဖြစ်ပါတယ်ခင်ဗျာကဲကျွန်တော်ရဲ့စာဖတ်ပရိသတ်တွေကာတွန်းပရိသတ်တွေဘေးရင်ပရိသတ်တွေဒီအစီအစဉ်မှာလည်းမျိုးစုံရှိတယ်အားလုံးအတွက်အသုံးတည့်ကြတယ်တရောင်းတင်နေရကနေဒါလေးကအထောက်ပံ့ဖြစ်တယ်ဆိုတာလေးအနည်းဆုံးတော့စိတ်ခွန်အားလေးပေါ့ဗျာရသွားတယ်ဆိုတာကြားသိရတဲ့အတွက်လည်းဝမ်းသာမိပါတယ်တနင်္ဂနွေသားသမီးမိတ်ဆွေတွေကဒီလိုနေ့ဒီမှာအိမ်အဆောက်အဦနေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စတွေ
ကျိုးစားရင်ကောင်းတယ်အေးတို့ဆိုင်ငန်းတို့အလုတ်ခန်းတို့ရုံငန်းတို့ဝယ်ယူရောင်းချဆောက်လုပ်နော်အဲ့လိုလုပ်ငန်းတွေလုပ်မယ်ဆိုရင်ကောင်းတယ်အဖွဲ့အစည်းနဲ့တွဲပြီးလုပ်မယ်ကိစ္စတွေကောင်းတယ်အုပ်တို့ဥတို့အေးတို့တနင်္ဂနွေနေ့အလုပ်တွေနောက်အိမ်ဆောက်ပစ္စည်းဆောက်လုပ်ရေးဆိုင်ရာလုပ်ငန်းမျိုးတွေကြီးကဲသူတွေစီမှာတော့ရောက်တွေ့ဆုံအကူအညီတောင်းမဲ့ကိစ္စအကြံဉာဏ်တောင်းမဲ့ကိစ္စမျိုးတွေစ조사တင်ပါတယ်မထင်မှတ်ဖဲနဲ့ယာဒူးကံအလုတ်တိုးတက်ဖို့တိုးချက်ဖို့အခွင့်အရေးကောင်းမျိုးလဲပေါ်ပေါက်တတ်ပါတယ်ထီဝါဒနာပါရင်1ကနန်း6ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါပေါက်ချင်ပေါက်မယ်မပေါက်ချင်မပေါက်ဘူးပေါက်ရင်တော့အဲ့နံပါတ်နဲ့နီးစပ်မယ်ပေါ့ဗျာထိုးစရာကြီးကထိုးဖို့ကတော့ကိုယ်တာဝန်ဖြစ်ပါတယ်နော်အဲ့ဒါဒီဘေးတွေမှာမဟုတ်ဘူးမင်းတို့ဘေးတွေအဲ့လိုလားဆိုတော့လောကကြီးရဲ့တဘာဝကိုအဲ့လိုပါပဲဖွားနေမကောင်းဖြစ်သလားဆရာဝန်သွားပြနော်အဲ့ဒီဆရာဝန်တိုက်တဲ့ဆေးတော့ပျောက်မှလားပျောက်တဲ့လူပျောက်တဲ့မပျောက်တဲ့လူမပျောက်ဘူးနော်မြန်မြန်ပျောက်တဲ့လူရှိတယ်ကြာကြီးကြာမှပျောက်တဲ့လူရှိတယ်သေတဲ့လူသေတယ်တို့တော့ကိုလှုပ်ရှားကြီးတာလှုပ်ဖို့ကတော့ကိုတာဝန်ပါပဲနော်ဖြစ်ချင်းမဖြစ်ချင်းအောင်ချင်းမအောင်ချင်းကတော့ရှေ့မှာကိုပြုချင်းဖြစ်စည်းခဲ့တဲ့ကိုရဲ့ကံအပေါ်မှာအခြေအနေအကြတော့အကြောင်းတရားအခြေအနေပေါ်မှာမူတည်ပါလိမ့်မယ်တို့တော့ခုနရှေ့မှာဝိဇ္ဇာနဲ့ဝင်းစင်းမှာကျွန်တော်နမူနာပြောသလိုပဲလှုပ်ရှားရှိတယ်လှုပ်ဖို့ကတော့ခုတာဝန်ပါပဲနော်ဘာအကြောင်းကြုံလားကြည်လဲထိုးမှာပေါ့ပေါက်လို့ပေါက်ညာထိုးကြတာပဲမထိုးဘဲနေတာတဲ့စာရင်တော့ပေါက်ဖို့နီးစပ်တယ်အဲ့ဒီထဲမှာမှဟလာဩပညာရှင်တရားရဲ့နီလီကိန်းလေးခန်းလေးနဲ့ဆိုတော့ပို့ပြီးနီးစပ်တယ်ပေါ့ဗျာဒါပါအဲ့တော့တနင်္ဂနွေသားသမီးမိတ်ဆွေများဒီလိုရက်တွေမှာတတိထားမှကြတော့မြေကိစ္စဖုံးကိစ္စအမွေကိစ္စငွေကြီးကိစ္စကားကိစ္စတွေနည်းနည်းစိတ်ရှုပ်ရတတ်တယ်ဒုက္ခကြီးမှမဟုတ်ဘူးမဲ့စိတ်ရှုပ်ထွေးစရာတွေစိတ်နှခွဖြစ်စရာတွေမတင်မကြမရေမရာတွေများတတ်တယ်သူများပြဿနာမှာကန့်လန့်ဂျမ်းညက်ပြီးတော့ရှင်ရလင်းရတို့ကိုယ့်ဘောမှာအထင်မြင်လွဲခံရတာတို့အဲ့ဒါလေးတွေတော့သတိထားပါလိမ့်မယ်တကယ်ယောဂကြီးမားမဟုတ်ဘဲနဲ့စိတ်တက်ကြစိတ်အားငယ်ပြီးကျမ်းမာရေးထိခိုက်တယ်လို့မျိုးလေးသတိထားပါလိမ့်မယ်ကဲဒီလိုနေ့တွေမှာတနင်္ဂနွေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကိုယ့်ရဲ့အလုပ်ရုံစက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတွေအလုပ်လုပ်တဲ့ကားတွေယထာတွေဆိုင်ကယ်တွေစပိန်တွေစိုက်ကားတွေစတာတွေနော်နောက်ရောင်းကုန်ပစ္စည်းတွေကိုဇွန်းကလေးတစ်ချောင်းဘာဇွန်းဖြစ်ပါတင့်တော်တဲ့ဇွန်းလေးတစ်ချောင်းနဲ့စတိကလေးတုတ်ပြီးခောက်ပြီးတော့ဆုတ်တောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့ပါမိုးရရှိစေဖို့အတွက်အညိုရောင်တို့အနီရောင်တို့များပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ညောင်မင်းကြီးမှာရုပ်ကစိုးကိုအာယုံပြုတ်ပြီးတော့မေတ္တာပို့တာဆုတောင်းခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါတနင်္ဂနွေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဗျာကဲဆက်လက်ပြီးတော့တနင်္လာသားသမီးရွှေစကားငွေစကားမိတ်ဆွေကျွန်တော်ရဲ့ဘေးရင်မိတ်ဆွေစာဖတ်ပရိသတ်ကာတွန်းပရိသတ်နော်ဘေးရင်ပရိသတ်ကဲအားလုံးအတိုင်းသားလေးတစ်ခုအသုံးတည့်ကြပါစေထင်းလာသားသမီးမိတ်ဆွေတွေကဒီလိုရက်တွေမှာသားသမီးအောက်လက်ငယ်သားတပိတပန်းအလုတ်သမားကိစ္စဝမ်းသာရတဲ့ကိုအောက်လက်ငယ်သားမောင်နှမတူတူမတပိတပန်းနေနဲ့ပတ်သက်တဲ့ကိုရဲ့ရည်ရွယ်ချက်အစီအစဉ်လိုဟာမျိုးတွေလာပြီးအောင်မြင်တတ်တယ်ငွေကံထူးထူးခြားခြားကောင်းတတ်တယ်မထင်မှတ်တဲ့နေရာနေငွေတွေဝင်လာတာတို့မရတော့အောင်မိတဲ့ငွေတွေရတာတို့ဆုံးမိအောင်မိတဲ့ပစ္စည်းတွေပြန်ရတာတို့လုပ်ငန်းဟောင်းရည်ရွယ်ချက်ဟောင်းအစီအစဉ်ဟောင်းတွေပြန်အကျိုးပေးတာမျိုးကြုံရတတ်ပါတယ်ဒါကြောင့်နားထားတဲ့လုပ်ငန်းဟောင်းရည်ရွယ်ချက်ဟောင်းတွေပြန်ကြိုးစားရင်အလွန်ကောင်းပါတယ်ဗျကဲအခုဒီမှာဝင်ပြီးအားပေးနေကြတဲ့ထူးထူးနဲ့ဝေလေးလားအေးသင်းနဲ့ရင်အေးတဲ့ထင်ကြီးတဲ့ဒေါ်ပြည့်ဖြိုးဟန်းတဲ့နောက်ဂျော့ကျော်တဲ့ဟလာနောက်စုတဲ့နောက်ဒီမှာနဝင်းအရှင်အိန္ဒာစာရတဲ့ဦးတင်ပါတယ်ဗျနောက်ကိုနှင်းဖြစ်မလားဟင်းပြောတာနောက်တီတာတောင်တွင်းကြီးတဲ့ကဲတောင်တွင်းကြီးကကျွန်တော်ဘော်ဒါသာပြောတာသူတို့ကငဲတယ်စာမှုဖို့တဖုတ်ရှုံတော့အောက်ကကလေးတွေကကိုနဲ့အတန်းနေလာတူကြတာတချို့ကနောက်တိန်လွှာတဲ့နော်ဦးကျော်ဆွေးတဲ့ကဲအားလုံးဒီအစီအစဉ်လေးကအနည်းဆုံးစိတ်ခွန်အားဖြင့်လေးအသုံးတဲကြပါသေးဗျနော်အဲ့တော့တင်းလာသားသမီးမိတ်ဆွေများဒီလိုရက်တွေမှာရွှေကံငွေကံအလွန်ကောင်းနေတယ်ကားကံကောင်းနေတယ်အဲ့ဒါကိုပြီးစူးစမ်းတဲ့ငွေကြီးတို့ရွှေကိစ္စတို့ကားကိစ္စတို့နော်နောက်ကိုဥဆောင်ပတ်သက်ပြီးအလှပွဲမင်္ဂလာပွဲစီစဉ်မဲ့ကိစ္စမျိုးလဲအောင်မြင်တတ်ပါတယ်ထီဝါဒနာပါရင်2ကနန်း5ကနန်းနဲ့စတဲ့ဒီကိုထိုးအောင်ပါဒီလိုရက်တွေမှာတတိထားမှာကတော့ကိုတိုးတဲ့အောင်မြင်တာကိုအဆင်ပြေနေတာကိုဘေးကမနာလို့တွေအပြိုင်ဆိုင်တွေပေါ့ပြီးတမင်တက်ကိုတိုးတာထောင်းတာကြောက်ထွန်းတာတွေရှိတတ်တယ်ဒါပေမဲ့ပျော်စရာကြီးပါပဲဒီလိုနေမျိုးကတော့ကျွန်တော်တို့လက်ဝဲကြော်ကိုအောင်လာကြီးလက်ဝဲထိုးသလိုပဲသူထိုးကိုတို့ထိုးကြရှိတော့ထိုးရလိမ့်မယ်ဒါပေမဲ့ကိုယ့်ဘက်ကနိုင်ရင်းရှိနေတယ်ထိုးစရာရှိထိုးရှင်းစရာရှိရှင်းပြိုင်စရာရှိပြိုင်လို့အားပေးရမယ့်နေမျိုးဖြစ်ပါတယ်ဗျာကဲအဲ့တော့ဒင်းလာသားသမီးမိတ်ဆွေတွေကဒီလိုနေ့တွေမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခေါင်းလောင်းလေးတစ်လုံးအစင်ပြေတင့်တော်တဲ့ခေါင်းလောင်းလေးပေါ့ဗျာခေါင်းလောင်းလေးတွေရှိပါတယ်သေးသေးလေးတွေအဲ့ဒီခေါင်းလောင်းလေးတစ်လုံးနဲ့စတိကလေးတုတ်ပြီးခောက်ပြီးတော့ဆူတောင်းပါ
အရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အဖြူရောင်တို့အစိမ်းရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်နွမ်းပါသူများကိုဆေးဝါးနဲ့ပတ်သက်တဲ့ကုသိုလ်အလှူဒါနပြုခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါဒိန်းလာသားသမီးမိတ်ဆွေများတို့ဖြစ်ပါတယ်ကဲဆက်လက်ပြီးတော့အင်္ဂါသားသမီးများအလှည့်ရောက်လို့လာပါပြီဒီလိုနေ့တွေကိုဟောရတာအလွန်ဝမ်းသာဖို့ကောင်းပါတယ်ကိုရှိမှစူးစမ်းခဲ့တာတွေပြုကျင့်ဖြည့်ဆည်းခဲ့တာတွေအကျိုးဘွားခနဲ့ခံစားရတာရှေ့မှာလောက်ခဲ့သမျှအဆိုင်ခဲ့သမျှအပင်ရဲ့အသည့်အပွင့်ဒီလိုနေမျိုးမှာခံစားရတာထီပေါက်တယ်လို့မဲပေါက်တယ်လို့ဆုရတယ်လို့ရှာရုတိုးတယ်လို့မျိုးဘွားခနဲ့ဝမ်းသာစရာအောင်မြင်မှုကြီးကြီးမားမားတွေကြုံရတတ်ပါတယ်အထူးသဖြင့်စတူတွဲပြီးလုံးမဲ့ကိစ္စတွေစာချုပ်စာတမ်းစင်းစရာကိစ္စတွေစံစီစေးစားတော့ကုံစားတော့ဆိုင်ဆက်မှုစိုက်ပျိုးအဲ့လိုလုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ကောင်းတော်ခရီးပျော်စရာခရီးအကျိုးထူခရီးတွေလည်းတွားတတ်ပါတယ်ထီဝါဒနာပါရင်3ကနန်း9ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါဒီလိုနေ့တွေမှာကိုယ့်ရဲ့ကံကကောင်းပေမဲ့ဆွေမျိုးမိတ်ဆွေလှုပ်ဖို့ကံပဲတို့အတွက်စိတ်ချုပ်စရာလေးတွေများတတ်တယ်သားသမီးအောက်လက်ငယ်သားအလုသမားကိစ္စနည်းနည်းလေးစိတ်ချုပ်ရတတ်တယ်လက်ဝက်လက်စားရတနာပစ္စည်းကိစ္စများလည်းသတိထားပါကဲဒီလိုနေ့တွေမှာအင်္ဂါသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဆက်ပြခဲလေးတစ်ခဲနဲ့စတိကလေးတို့ပြီးခောက်ပြီးတော့ဆူတောင်းမှာလုပ်ငန်းသုံးပစ္စည်းတွေအယောင်းဝယ်ပစ္စည်းတွေပေါ့နော်နောက်အရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အညိုရောင်တို့အစိမ်းရောင်တော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်ဆွဲပါနောက်ဆရာတော်တန်ဃာတော်များမိဘဆရာသမားများကိုဆေးဝါးအလှူဒါမှမဟုတ်ကျမ်းမာရေးဆိုင်ရာကုသိုလ်ဒါနပြုခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျအဲ့ဒါအင်္ဂါသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဆက်လက်ပြီးတော့ဗုဒ္ဓဟူသားသမီးမိတ်ဆွေများနောက်ရာဟုသားသမီးမိတ်ဆွေများပေါ့နော်ဗုဒ္ဓဟူရာဟုတွေဒီလိုရက်တွေမှာကအနှဲငယ်အထက်ငေါအပြိုင်ဆိုင်အကျိတ်နဲ့ကြိုးစားပြီးအောင်မြင်တတ်တယ်ဘယ်ကိစ္စပဲဖြစ်ဖြစ်အထက်ငေါလေးတွေကြုံတတ်ပြီးမှအောင်မြင်တတ်တယ်ဒါကြောင့်အပြိုင်ဆိုင်ကိစ္စတွေလုပ်ငန်းပြိုင်ဆိုင်ပြိုင်ကိစ္စတွေကြိုးစားမယ်ဆိုရင်ကောင်းတယ်ရွှေရတနာပစ္စည်းလက်ဝယ်လက်စားကိစ္စတို့အလှကုန်းတို့အလှပြင်ဆိုင်တို့အလှပအမှုပညာရေးရာ fashion design အဲ့လိုလုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ခင်ဗျာနောက်လျှက်စစ်ပစ္စည်းတို့ဝက်ဝါလှေလှဲအဲ့လိုဗုဒ္ဓနံအလုပ်များလည်းပဲအကျိုးထူအောင်မြင်နိုင်ပါတယ်အိမ်အဆောက်အဦနေရာထိုင်ခင်းကိစ္စတွေမှာအထင်းငေါအပြိုင်ဆိုင်အကျိတ်နယ်လေးဖြစ်ပြီးမှအောင်မြင်တတ်တယ်ဒါကြောင့်အဆောက်အဦကိစ္စတို့လောက်ခန်းရုံးကနေရာကိစ္စတို့များရှိခဲ့ရင်နည်းနည်းလေးမာမာတင်းတင်းပို့ပြီးကြိုးစားဖို့လိုပါတယ်ထီဝါဒနာပါရင်၄ကနန်း3ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါဒီလိုရက်တွေမှာတတိထားမှာကတော့ဗုဒ္ဓသားသမီးရာဟုသားသမီးမိတ်ဆွေတွေအိမ်ကြီးချင်းကြောင့်လုပ်ငန်းပြန်ကြောင့်ဆိုင်ပြန်ကြောင့်စိတ်နှောက်ချက်ဖြစ်ရတတ်တယ်မိသားစုအတွင်းလုပ်ငန်းခွင်တွန်းအဖွဲ့အစည်းတွေအတွင်းမှာညှိမရနိုင်မရစိတ်သဘောကွဲတာလေးတွေကြီးကဲသူတွေကိုမကောင်းမြင်ထင်လွဲတာဆိုတာလေးတွေတော့သတိပြုရပါလိမ့်မယ်ကဲအဲ့တော့ဒီလိုနေမျိုးမှာဗုဒ္ဓသားသမီးရာဟုသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်လက်စွပ်ကလေးတစ်ခွင်းကဲအစဉ်ပြေတဲ့ကိုနီးစပ်တဲ့တင့်တော်တဲ့လက်စွပ်ကလေးတစ်ခွင်းနဲ့စတိကလေးတို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့ပံ့ပိုးရရှိစေဖို့အတွက်အပြာရောင်တို့ပန်းရောင်တို့များပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်သီလရှင်ဆရာလေးများကိုလှူပွဲပစ္စည်းတင့်တော်တဲ့လှူပွဲပစ္စည်းလှူဒန်းခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်လေခင်ဗျာအဲ့ဒါဗုဒ္ဓသားသမီးရာဟုသားသမီးမိတ်ဆွေများတို့ဖြစ်ပါတယ်ကဲဆက်လက်ပြီးတော့ဂျာတာပရိသားသမီးမိတ်ဆွေများလည်းဒီလိုနေ့တွေကိုဟောရတာကဝမ်းသာဖို့ကောင်းတယ်လုပ်ငန်းတွေဝင်ငွေစာတို့တိုးသွားတာမျိုးအလုပ်နှမျိုးဝင်ငွေနှမျိုးတိုးချဲ့ရတာမျိုးတွေဆိုတာဒီလိုကိန်းမျိုးမှာလာပြီးကြုံရတတ်ပါတယ်ဝင်ငွေလာစားလဲတိုးတတ်တယ်အလုပ်တာဝန်တွေလည်းနှစ်ဆတိုးရတတ်တယ်ဟာအထက်လူကြီးရဲ့တာဝန်ကိုကပူတွဲထမ်းဆောင်ရတာတို့အောက်လည်းငယ်သားကိစ္စပါကိုကဝင်တာဝန်ယူရတာတို့အဲ့လိုမျိုးနှစ်ကိုခွဲရတယ်လို့ပဲဟိုအလုပ်မှလည်းကိုမပါလို့မဖြစ်ဒီအလုပ်ကလည်းကိုမရှိလို့မဖြစ်ဆိုတာမျိုးလဲလာပြီးကြုံရတတ်တယ်တန်ဖိုးကြီးပစ္စည်းတွေဝယ်ယူစုဆောင်းမဲ့အစီအစဉ်အကောင်းဆုံးဖြစ်ပါတယ်ကုန်ပစ္စည်းတွေတိုးလောင်မယ်ဆိုရင်လည်းကောင်းတယ်အထူးသဖြင့်ဓာတ်ဆီဒီဇယ်ဓာတ်သတ္တုနှံနွားစနေနယ်လုပ်ငန်းတွေအထက်တိဖနလျှက်စစ်ပစ္စည်းအဲ့ဒါမျိုးတွေပို့အကျိုးပြီးအောင်မြင်နိုင်တယ်နိုင်ငံခြားလူမျိုးကြားတို့ဌာနဆိုင်ရာတို့နဲ့တွဲဆက်ပြီးလုပ်ကိုင်မဲ့လုပ်ငန်းအခြေအနေကောင်းတွေလည်းပေါ်ပေါက်တတ်ပါတယ်ကိုကနေဆွေမျိုးမိတ်ဆွေအပေါင်းအသင်းတွေကိုလှူဖို့တန်းဖို့ကူညီဖို့ရည်ရွယ်ထားတဲ့ကိစ္စများလည်းအောင်မြင်သွားနိုင်ပါတယ်ဒီဝါဒနာပါရင်6ကနန်း2ကနန်းနဲ့စတဲ့ဒီကိုထိုးအောင်ပါဒီလိုနေ့တွေမှာတာသမီအောက်လက်ငယ်သားအလုပ်သမားကိစ္စစာချုပ်စာတမ်းစင်စရာကိစ္စများတတိထားပါနောက်အရေးကြီးတဲ့စာရွက်စာတမ်းတို့မှတ်ပုံတင်ကတ်တို့ဘာလိုင်းစင်တို့ပြည့်စည်ပြောက်ဆုံးမှားယွင်းဆိုတာလေးတွေရှုပ်ထွေးဆိုတာလေးတွေတတိထားပါလိမ့်မယ်ကဲဒီလိုနေ့တွေမှာဂျာတာပရိသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တက်ခဲကလေးတစ်လုံးနဲ့ရောင်းကုန်ပစ္စည်းတွေကိုအလုပ်ရုံစက်ရုံပစ္စည်းတွေကိုသတိလေးတို့ပြီးကောက်ပြီးတော့ဆူတောင်းပါ
အရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပါမိုးရရှိစေဖို့အတွက်အနဲ့ရောင်တို့ခရမ်းရင်အပြာရင်အယောင်ရင်အဝတ်အစားသုံးဆောင်များအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်နွမ်းပါသူများကိုအာလူကြော်ပဲဖြစ်ဖြစ်အာလူလုံးလိုက်ဖြစ်ဖြစ်အာလူဒါနပြုခြင်းအပြင်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာဒီမဲ့ရတနာမိုးတဲ့ဆရာချိရတဲ့ပတ်စံပြန်မရလို့ပါဘယ်လိုလုပ်ရမလဲတဲ့ရမယ့်ကိစ္စဆိုရင်ရမယ်မရမယ့်ကိစ္စဆိုတနက်ချိန်ပြီးလို့ရင်တော့မရဘူးဒါပေမဲ့ရသည်ဖြစ်စေမရသည်ဖြစ်စေရအောင်ကြိုးစားဖို့ကကိုယ်တာဝန်အဲ့တော့ရစီမဲ့အကြောင်းအနည်းမျိုးမျိုးရှိတဲ့ထဲမှာခဏဘာလေးလုပ်ပါဆိုတဲ့ဥစ္စာလည်းတကြောင်ပါဝင်ဖြစ်ပါတယ်ကဲအဲ့ဒါလုပ်လိုက်လေနော်ကဲဆက်လက်ပြီးတော့တောက်ကြသားသမီးမိတ်ဆွေများလည်းဖြစ်ပါတယ်ဗျာတောက်ကြသားသမီးမိတ်ဆွေတွေဒီလိုနေ့တွေမှာစိတ်နှခွစိတ်မောစိတ်ရှုပ်ထွေးစရာလေးတွေများတတ်တယ်မတင်မကြမရေများလေးတွေများတတ်တယ်အိမ်ကထွက်သွားခြင်းတို့အလုပ်ကထွက်သွားခြင်းတို့အိမ်ကထွက်သွားခြင်းတို့အလုပ်ကထွက်သွားခြင်းတို့စိတ်ရှုပ်ထွေးစရာလေးတွေများတတ်တယ်စိတ်တကြစိတ်အားငယ်ပြီးအဝယ်မှအယောင်မှအစာမဆေးမဆိုတာမျိုးလေးတွေခရူးဆက်ရပါလိမ့်မယ်ဒုက္ခကြီးမှမဟုတ်ဝင်မဲ့စိတ်နှောက်ရှက်လေးတွေများတတ်တယ်ပေါ့နော်အထူးသဖြင့်ငွေကြီးကိစ္စကားကိစ္စအလူပွဲမင်္ဂလာပွဲစီစဉ်တဲ့ကိစ္စဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ရှုပ်ထွေးရတတ်တယ်ဘာဒီမှာကောင်းမလဲဆိုရင်တော့ခရီးသွားလာရေးတည်ယူပို့ဆောင်ရေးအဝေးပြည်ပနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စတွေဒီရပစ္စည်းတွေဟိုပို့ဟိုကပစ္စည်းတွေဒီတည်ယူပို့ဆောင်ရေးဆိုင်ရာကိစ္စတွေကြိုးစားတဲ့နဲ့နောက်ရေထွက်ကုန်တို့အဖျော်ရမကားတို့ရေနဲ့ပတ်သက်တဲ့လုပ်ငန်းတွေတီးပင်တစ်ပင်အသီးအနှံနဲ့ပတ်သက်တဲ့တစ်တီးဝလနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ကဲဒီလိုနေ့တွေမှာထီဝါဒနာပါရင်နားကနန်းနှစ်ကနန်းနဲ့စတဲ့ထီကိုထိုးအောင်မှာကဲတောက်ကြသားသမီးမိတ်ဆွေတွေကဒီလိုရက်တွေမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ထညက်ခဲလေးတစ်ခဲနဲ့စတိကလေးတို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အနဲ့ရောင်တို့အဝါရောင်တို့များများပါသောအဝတ်စားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်တန်ရှင်းနဲ့ပတ်သက်သောကုသိုလ်ဥမာဖရာရင်မြင်တော်တွေပါဒီမှာဘုန်းကြီးเจ้าနေဇေယျတစ်เจ้าနေမှာတန်ရှင်းကုသိုလ်ပြုလုပ်တာတို့တန်ရှင်းပစ္စည်းပေါ့တပြည့်စည်းတို့ခြေတုပ်ကုန်းတို့လှူတာမျိုးတို့ပြုလုပ်ခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါတောက်ကြသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများလည်းရောက်လို့လာပါပြီဒီလိုနေ့ဒီမှာကတော့ကိုရည်ရွယ်တဲ့ကိစ္စတွေကိုပြက်ပြက်သားသားပိုင်ပိုင်နိုင်ဆုံးဖြတ်တဲ့မှာလေစနေသားသမီးများအထူးသဖြင့်အိမ်သစ်နေရာသစ်လုပ်ငန်းသစ်အစီအစဉ်အသစ်စမဲ့ကိစ္စမျိုးတွေကိုဒုံချဆောင်ရွက်နိုင်ပါတယ်အိမ်ပြောင်းနေရာပြောင်းအလုပ်ပြောင်းအပြောင်းအရွှေ့ကိစ္စတွေကောင်းတယ်နောက်ကြီးခဲသူတွေမထင်မှတ်တဲ့ကြီးခဲသူတွေကကိုယ်အကူအညီကောင်းပေးလာတာတို့ကိုယ့်ဘော်မှာအချိန်မြင်လွဲမှားသူတွေကပြန်ပြီးကူညီလာတာမျိုးလဲကြုံရတတ်ပါတယ်မထင်မှတ်ဘဲနဲ့ဘာသာရေးကိစ္စပညာရေးကိစ္စသင်တန်းတို့ယာရုတို့စုတို့ဘယ်စာမွဲဖြည့်ခွင့်တို့အဲ့ဒါမျိုးအခြေအနေအခွင့်အရေးကောင်းလာပေါ်တတ်တယ်ဟိုအဝေးကဆရာသမားတို့မိတ်ဆွေတို့ရဲ့အကူအညီကောင်းပေါ်ပေါက်တတ်ပါတယ်ထီဝါဒနာပါရင်တစ်ကနန်းသုံးကနန်းနဲ့စတဲ့ဒီကိုထိုးအောင်ပါဒီလိုရက်တွေမှာအပူလောင်တဲ့တို့ထိခိုက်မိဖြစ်တဲ့တို့ငွေတွေပစ္စည်းတွေပျောက်လို့အခိုးခံလို့ကြမ်းမိုင်းညလို့ဆိုတာတွေဟာဒီကိန်းမျိုးမှာလာပြီးပတ်သက်ရတယ်ဆိုတာလေးတော့သတိပြုသိချင်ပါတယ်မဟုတ်ချဖြစ်မယ်မဆိုလို့ပါဘူးเนาะဒါပေမဲ့ကိုယ့်ဘက်ကသတိထားမယ်နေဖြစ်နေပါတယ်ကဲဒီလိုရက်တွေမှာစနေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်နှင်းစီပန်းကလေးတစ်ပွင့်ဘာရောင်မဲ့ဖြစ်နှင်းစီပန်းလေးတစ်ပွင့်နဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အပြာရောင်တို့အနီရောင်တို့များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ကိုနိဗ္ဗာန်ဝိညာဉ်မှာရှိတဲ့တစ်ပင်ကြီးတွေမှာရုပ်ကစိုးကိုမေတ္တာပို့တာပြီးတော့မှတန်ဖို့ဒီခါတာတို့ကို6ခေါက်ရုပ်ဆိုပြီးမှဆူတောင်းခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါစနေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဝင်အောင်အားပေးကြည့်ရှုနေကြတဲ့ကျွန်တော်ရဲ့ဘေရင်ပရိသတ်စာဖတ်ပရိသတ်ကာတွန်းပရိသတ်အားလုံးလဲကိုစိတ်နှပြကျမ်းမာသည်တဲ့ကျမ်းမာအောင်ချမ်းသာသည်တဲ့ချမ်းသာအောင်မိမိကိုမိမိကောင်းစွာရွတ်ဆောင်တော်မူနိုင်ကြပါစေဟိုရှေ့မှာအဖွင့်မှာပြောခဲ့တဲ့စကားလက်ဆောင်ဝိဇ္ဇာနဝင်စေးလေးလဲတတိယပြီးတော့ပြန်လဲအသုံးပြုနိုင်ကြပါစေခင်ဗျာဆုံးကြပါဦးမယ်နော်